ကြည့်တော်ရှင်ဆရာတော်ရှင်ဒီမြတ်ကြီးဗျာယနေ့ညသာသနာတော်နှစ်2565နှစ်ကောဇာတက္ကရ1383ခုနှစ်တပေါင်းလာဇန်တရက်ခရစ်နှစ်2022ခုနှစ်မလ2ရက်ဗုဒ္ဓဟူးနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောမိခင်ကြီးဒေါ်စောကျွဲ့နှင့်သမီးဒေါက်တာထွေးထွေးစိန်မိသားစုမိဘများကိုမှုထား၍ဒေါက်တာဝင်းနိုင်ဒေါ်ဝေဝေအေးမိသားစုမှဒေါ်ဝေဝေအေး83နှစ်ပြည့်မွေးနေ့အထိမ်းအမှတ်မိသားစုကွယ်လွန်သူကျေးဇူးရှင်မိခင်ကြီးတော်မြတ်တန်ခုနှစ်လပြည့်အားရည်စူး၍တမီးဒေါက်တာဖြူဖြူလက်ကျွယ်မိသားစုကလေးမျိုးနှင့်ဦးသိန်းဝင်းဒေါခင်တန်းမမီမီဤမွေးနေ့မိသားစုတို့မှစူပေါင်းဆင်ရင်ကျင်းပပြုလုပ်အပ်သောအွန်လိုင်းဓမ္မသမင်းနှင့်ဆက်လျင်ကျေးဇူးတော်ရှင်ပမောက်ခချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားပြည့်တော်ခြေတော်ဆောင်ဦးခိုက်၍ယူသေးစွာရှောက်တာအပ်ပါသည်ဖျားသာသနာတော်နှစ်2565နှစ်ကောဇာတက္ကရ1383ခုနှစ်တပေါင်းလဇန်တရ2022ခုနှစ်မလ2ရက်ဗုဒ္ဓဟူးနေ့၌အွန်လိုင်းမှဟောကြားအပ်သောသံဃာနှင့်နိဗ္ဗာန်အပိုင်း12တရားဒေသနာတော်နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရအတွက်ဝိပဿနာတရားကြိုးစားအထုတ်တဲ့အခါမှာဝိပဿနာဉာဏ်ဤအစဉ်စဉ်တက်လာပြီးနိမလမ်းမနဲ့ကြိုးစားအထုတ်တဲ့ပฏิဝရဉာဏတတနာဝိသုဒ္ဓိဆိုတဲ့လမ်းမှန်ပေါ်ရောက်သွားတော့ကြိုးစားအထုတ်တဲ့အခါမှာနောက်ဆုံးအဆင့်အနေနဲ့ဘာဉာဏ်ဤဖြစ်လာတော့ဆိုတော့မောစီတုကမြတာညာပဋိသင်္ခာညာသင်္ခါရုပ္ပခညာလို့ဆိုရယ်ဒီညာ3မျိုးဟာသဘာဝအဖြစ်ခတ်ဆက်တဲ့တူတဲ့ဒီညာ3မျိုးဟာဝိပဿနာညာထဲမှာအမြင့်ဆုံးအနေနဲ့ရောက်ပြီးတော့လာတယ်တစ်ခုနဲ့တစ်ခုကကွင်းဆက်ပဲသင်္ခါရတရားတွေရဲ့အပြစ်ကိုရှုမြင်လာတဲ့ပုဂ္ဂိုလ်ဟာနိဗ္ဗိဒဉာဏ်လို့နိဗ္ဗိဒဉာဏ်နဲ့ညီငွေတဲ့စိတ်တွေပေါ်လာတယ်ညီငွေတဲ့စိတ်တွေပေါ်လာတော့ညီသည်သင်္ခါရပေါ်မှစိတ်ဟာတွေ့တာမှုတွေမရှိကြတော့သင်္ခါရတွေပေါ်မှစိတ်ပြည့်ညီငွေလာတတမှုကအလိုလျောက်ပြတ်သွားတယ်လို့ဒီလိုပြောပါနိဗ္ဗိဒဉာဏ်နဲ့ညီငွေတယ်ဆိုရဲကသင်္ခါရတွေပေါ်မှာဒီတတမှုကလုံးဝပြတ်သွားတော့တတမှုလုံးဝပြတ်သွားတဲ့အခါမှာဘာဖြစ်လာတော့ဆိုဒီသင်္ခါရတရားတွေကလွတ်ချင်သွားတယ်ဒီနေရာမှာမုံစီတုကမြတ်တာနဲ့မုံစီတုကမြတ်တာလို့စလုံးမောင်းနှစ်ခုရှိတာလေးကိုသတိထားကြည့်ပါစလုံးနှလုံးစင်းနဲ့မုတ်စီတုကမြတာဆိုရင်မုတ်စီတုဆိုတာမုတ်စီတုံသင်္ခါရတွေကလွတ်မြောက်ဖို့အတွက်ကမြတာဆိုတာဆန္ဒရှိတာစိတ်ပြည့်ညီငွေစရာကောင်းတဲ့သင်္ခါရတွေကလွတ်ချင်လာတယ်အဲ့ဒီသင်္ခါရတွေကလွတ်ချင်လာတဲ့စေစံနိုင်နဲ့ရှင်နဲ့အသိဉာဏ်ကိုမောစီတုကမြတ်တာညာလို့ခေါ်တယ်။တခါမောစီတုကမြတ်တာလို့ညနဲ့စာလုံးနဲ့ဆင့်ပြီးတော့ရေးတဲ့ပါဠိလည်းရှိတယ်။တရေရေးအပြင်ပြောမှဆိုရင်မောစီတုဆိုရင်လွတ်ချင်တဲ့ဆိုတဲ့အဓိပ္ပာယ်။လွတ်တာရယ်လွတ်တာရယ်အဓိပ္ပာယ်ကခုကွဲပြားခြားနာတယ်ပေါ့။ဟောဒါကြတော့ဟာထိုးတန်ပါပုံစီတုစလွတ်လိုက်ခြင်း ਨੇ ရီလီးဖ်လောက်တာထောင်ကနေလွတ်လိုက်တယ်ဆိုတာလို့ထောင်ကနေလွတ်သွားတာသူကသူလွတ်တာအဲ့ဒီအရောကနေလွတ်လိုက်တာကြတော့လွတ်တယ်လို့ခေါ်တယ်လွတ်တယ်လွတ်တယ်အတိပ္ပယ်မျိုးကွဲတယ်ပေါ့လွတ်တာကသူကသူအဲ့ဒါလိုပဲဗမာစကားမှာ
ပထမခရနဲ့ဒုတိယခရကောပြချာနာလာလေးတွေကိုသတိထားကြည့်ဖို့လိုတယ်။ဥပမာမဲပကံခွဲရောက်တို့ပါတို့ခွဲတယ်ဆိုတာမတော်တဆကြခွဲတာခွဲတယ်ဆိုတာတပင်ခွဲပြစ်တာနော်ပယောကပါတာနဲ့ပဲပါတာခွဲတာနဲ့ခွဲတာကွာတယ်ကြတာနဲ့ချတာစံဝဲဖြေလို့မဖြေနိုင်လို့ကြတာကကြတာအဲစံဝဲခိုးဖြေလို့ဖဲထုတ်ခံရကြတော့ချတယ်လို့ခေါ်တယ်နော်ကြတာနဲ့ခြားတာမတူဘူး꿰တာနဲ့ခွဲတာမတူဘူးလွတ်တာနဲ့လွတ်တာမတူဘူးလို့ဒီလိုမှလွတ်တယ်ဆိုတာသင်္ကာရတရားတွေကလွတ်မြောက်ခြင်းနဲ့ဆိုရယ်ဆန္ဒတာတဘာဝလေးရတာလွတ်မြောက်လွတ်တယ်လို့ဆိုတာကကိုယ်ဆုပ်ကင်ထားတဲ့အရာတစ်ခုကိုလက်လွတ်လိုက်တာအဲ့ဒါကြတော့လွတ်တယ်ဆိုတဲ့အိဗယ်နဲ့ကြတော့ဘုစီတုကမြတာလွတ်ခြင်းနဲ့ဆန္ဒရှိတယ်။သင်္ကာရတရားတွေကိုဆုပ်ကင်မထားကြတော့ဘူး။ဒီယုတ်ဒီနန်းလေးကိုဆုပ်ကင်မထားကြတော့ဘူး။တွေ့တာမထားကြတော့ဘူး။လွတ်လိုက်ခြင်းနဲ့ဆိုလို့ရှိရင်တော့မုံစီတုကမြတာလို့တို့တို့ဆိုလို့ရပေါ့နော်။အဲ့စကလုံးနှလုံးရဲ့ကွဲပြားချက်ခြားနာချက်ကအဲ့လိုလေ။အဲ့တော့ဒီမှာအိဗယ်ဖော်တာတော့ဒီနိဗ္ဗိဒဉာဏ်နဲ့သင်္ခါရတရားတွေကိုရှုမှတ်လိုက်တဲ့အခါမှာညီဝိရစိတ်တွေပို့ပြီးတော့ပေါ်လာတယ်။ပေါ်လာသည့်အတွက်ကြောင့်ဘယ်သင်္ခါရကိုပေါ်မှတွေ့တာမှုကမရှိတော့တွေ့တာတဲ့စိတ်တွေလုံးဝပြတ်သွားတယ်။ပြတ်သွားတဲ့အခါမှာပြတ်သွားတာနဲ့တပြိုင်နီးသင်္ခါရတရားတွေကလွတ်ချင်တဲ့စိတ်ပေါ်လာတယ်။လွတ်ချင်တဲ့ဆန္ဒအဲ့ဒီလွတ်ချင်တဲ့သန္တာနဲ့ရှင်ပြီးတော့ဖြစ်တဲ့ဉာဏ်ကိုမုတ်စီတုကမြတ်ဉာဏ်လို့ခေါ်တယ်။အဲ့လွတ်ချင်ပြီဆိုလို့ရှိရင်တော့သူကဘယ်လိုလွတ်ချင်တာတော့ဆိုရင်ဥမောကတကူပြောပါဆိုရင်မြုံထဲမှာမိထားတဲ့ငါးတကောင်ထွက်ပေါက်ရှာနေမှာပဲလေ။ပိုက်ကွန်နဲ့ပိုက်ကွန်နဲ့မိထားတဲ့ငါးလည်းပဲထွက်ပေါက်ရှာနေမှာပဲ။လွတ်ချင်တာခေါ်တယ်အဲ့ဒါဘယ်အနေထွက်ရမလဲဆိုတော့လွတ်ချင်တာ Now မွေးပဇက်တဲ့ရောင်းနေတဲ့ဖားရုံးနေတာပဲလေသူလည်းလွတ်ချင်တာလွတ်ချင်လောင်ကြိုင်တွေကငက်လွတ်ချင်တယ်အပေါ့ရှာနေဘယ်လိုလိုရမလဲလို့ပေါ့ရှာအဲ့ဒီလိုသင်္ခါရတွေကနေပြီးတော့လွတ်ချင်တဲ့ဆန္ဒတွေပြင်းပြတဲ့အဲ့ဒီညာအဲ့ဒီစိတ်တွေဖြစ်လာတာကိုမောဇိတုကမြတ်တာညာလို့ခေါ်တယ်။အဲ့ဒါမဖြစ်ပဲနဲ့ဘယ်လိုလုပ်ပြီးတော့နိဗ္ဗာန်ဆိုရနိုင်မလို့ရနိုင်ဘူး။ကိုယ်အမှသင်္ခါရလေးပြောနေတာဟုတ်စားပဲ။သင်္ခါရလေးပြောနေတဲ့ပုဂ္ဂိုလ်တယောက်ဟာဘယ်လိုနည်းနဲ့မှဒီသင်္ခါရတွေကိုလက်လွတ်မှလည်းမဟုတ်ဘူးလက်လွတ်ချင်တာလည်းမဟုတ်ဘူးလွတ်မြောက်ချင်တာလည်းမဟုတ်ဘူး။သင်္ခါရတွေနဲ့ကင်းကွာသွားတာလေမလို့လားဘူးအဲ့တော့နိဗ္ဗာန်ဆိုတဲ့သဘောတရားဟာသင်္ခါရတွေလက်လွတ်နိုင်မှဖြစ်တာဟုတ်ဟိုတနေ့ကဟောခဲ့သလိုဘယတုပ္ပဌာနဉာဏ်နဲ့သင်္ခါရတွေကိုကြောက်เสียရလို့မြင်လာလို့ရှိရင်သင်္ခါရတွေဟာအနိယမကင်းဘူးလို့မြင်လာတဲ့အခါမှာအနိယကင်းတဲ့နိဗ္ဗာန်ကိုတစ်စိတ်တစ်ဆောင်သိလာတယ်။ဒါကအနိယရှိတယ်ဟိုဘက်ကအနိယမရှိဘူးဆိုတော့။အဲ့တော့နိဗ္ဗာန်ကိုအဲ့ဒီကလေးကစိတ်ဝင်စားမှုရှိလာတယ်။အဲ့ဒီကနေတဆင့်တက်လာတဲ့အခါကျတော့သင်္ခါရတရားတွေပေါ်မှာညီးဝေးလာတဲ့ပုဂ္ဂိုလ်တယောက်ဟာဒီသင်္ခါရတွေကိုစုပ်ကင်မထားကြတော့လက်လွတ်ခြင်းဆုတ်ကင်နေဆိုတော့တဏှာနဲ့ငါငါဟာဆိုရဲအတွေးနဲ့ဆုတ်ကင်ထားတာမျိုးမလုပ်လွတ်ချင်လွတ်သင်္ခါရတရားတွေကလွတ်ချင်အဲ့ဒါကိုဝိသုရိမေမှာညည်းထားတာနိဗ္ဗိဒညာနေနနိဗ္ဗိဒတတတနိဗ္ဗိဒညာနဲ့သင်္ခါရတွေပေါ်မှာစိတ်ပြည့်ညင်းွေးတဲ့ပုဂ္ဂိုလ်တယောက်ဟာဧကသင်္ခါရေပိစိတ်တံနသစ္စတိ
Melu tingkara miu boma. Saya dua dalam siure. Tingkara kata mesti duka mahodi. Lulu resi sila re. Tingkara dia lucen resi sila. Ubama miu mita re ngah. Buiye pesan saya mah yau ni re pa. Lawanya ini kan ngek. Tahun ni kan luda. Tuh ha, lupa berjodoh. Lucu ni sebab siapa ni? Elu siapa ni? Tawa dengar itu, wujud dalam yada. Tawa dengar lagi ada, mesti juga mata, mesti juga ada jangan hodi. Elu lucu ni lara, sanar ini, senduai lara. Lama kau mesur, adi ni ane ber, yang si bolar. Tak wibat dengan yang tak kube, mesti juga menyadari yang so. Obi mesti juga menyadari yang pelar eh kajar. Lucen eh solusi, durai durai ha. Tahunan ni lucen eh, lumiau cene so. Tahunan be bawa ni tua ya mle, tahunu beluan ni biro jolu ya mle so. Tu Lansa siapa ni? Tu lucu ni ni yang tu terbawa lagi siapa? Enam lupa. Tengah hari hari kan, lumiau cina pukul ha. Lupa lupa jauh ni langgu. Siang lade beri tengah niang sura, pila. Beri tengah sura, piang ni senja senjen ni adi niang beri tengah alu kor. Yang lain tuh dah lah. Tangan lu cint, tangan lu cepat lah syarji. Oh, mungkin biar ngaga le. Pernah lu naik dah le surat tu lah syar. Ada lu ber. Di bawah hal le, yogi bawah hal le. Tengah orang kat tengah lu mian buat. Eri tengkar hari itu, lu yang lu cang share kama. Nisa duka nada sura, shootau ne. Tengkar hari itu, pihon biru tunggat de. Tangan lu cing, tangye, ni tahu pihon senada de lu be. Tengkar hari lu cing ne, tengkar hari ye, ni tahu pihon senada. Tadi bawa beli, pihon senada. Eri Tengkar ada hari ye, bawa ni tahu, pihon senjara niang aku beri tengkar niang lu korang. Mesti juga ni ada niang cedera aku beri tengkar niang ni cedar. Tali dia kaitan cedera lu, awat niang lu korang. Adi niang ni dia tu tu lah abah, beri tengkar niang so cedar. Elo, Paulus pihon biru senyian donda daron so, mesti nu bayar dahdenatan. Belum luyen, luar ni dalam esok. Luyan nilangu, syajamu tu. Tengah hari hari tu, pihon biru semua lah. Dah beri tengah ni apa? Elu semua lah dek. Mesti juga ni ada ni apa ni biru. Di beri tengah ni apa sih lah dia. Lucen ni, lucen no terbau syara. Terbau syara beri tengah ni. No. Elu terbau syara ni apa? Tengkar hari hari kan, tuhcen ni solusi. Tengkar hari hari ye, apa juga berjanji apa? Tu ye aneh je, parisi de. Di tengkar hari hari ye, apa yang nasau, apa biru cira, dah tu bawa we, no. Ada lu, apa biru senyen dona dah. Pelaut hiti jatuh orang sorry. Di beri tengkar ni ane, tengkar hari hari ku, apa biru nesa juga nada. Surah ini pihon biru senyum tunda lagi dekah mah. Biru mah nisa surah ni thane. Tu tanam apa sila mah mahu. Tengkar hari hari ha biru mah tu ni ne nisa ni ne biru mah mahu. Tuha ni ne biru mah nyenom mah mahu. Tuba surah tindel labar ni thane le biru mah nyenom mah mahu. Ada lu korai ku
လိုတိုင်းဖြစ်တယ်ဆိုတဲ့အနေအထားနဲ့လည်းဘယ်တော့မှမြင်မှာမဟုတ်ဘူးပို့ပြီးတော့သိချာတယ်နိစ္စဒုက္ခအနတ္တရှုတာဟာသမသရဉာဏ်တို့ဥရိယပြဉာဏ်တို့အောက်ပိုင်းဉာဏ်တွေရှုတတ်တယ်ပို့ပြီးတော့ဒီပြိသင်္ခဉာဏ်ကပြန်ပြီးတော့အသေးစိတ်ထောင်ကလွတ်ချင်တဲ့ဟာထောင်ရဲ့ထွက်ပေါက်ထောင်ရဲ့အားနည်းချက်ထောင်ရဲ့လက်ဟာချက်တွေကိုကြည့်ပြီးတော့ထွက်ဖို့ကြိုးစားသလိုပဲလွတ်မြောက်အောင်လုပ်ဖို့ကြိုးစားသလိုပဲအဲ့ဒါလို့ပြန်ပြီးတော့ဆင်ញင်သုံးသတ္ထကိုပဋိသင်္ခဉာဏ်လို့ခေါ်တယ်။အဲ့ဒီပဋိသင်္ခဉာဏ်မှာဥစားပေးရပါ။ဥစားပေးပြီးတော့သူရှုမှတ်လာတော့။သင်္ခါရတရားတွေရဲ့တုံညသဘောကိုသူရှုလာတယ်။အဓိကထားပြီးတော့ရှုလာ။ပဋိသင်္ခဉာဏ်နဲ့သင်္ခါရတရားတွေဟာအလုံးဟာငါဆိုတာငါဆိုတာအတ္တလို့လူတွေကထင်ကြတယ်။ဗမာလူကြတော့โอ้งาลุပြောတယ်ပေါ့เนาะတော့ဒီနေ့ပြောမယ်ဆိုရင်ဒီအတ္တဆိုတဲ့စကားလုံးကအိန္ဒိယစကားလုံးပဲအတ္တဆိုတာပမာရိအနေနဲ့တော့ဘယ်လိုပြောရမလို့ဆိုရင်ဝိညာဉ်ကောင်ပေါ့လူတွေရဲ့လူတွေမှသိရင်ဝိညာဉ်ကောင်ကနေပြီးတော့ထွက်သွားတယ်လို့ထင်ကြတာเนาะသူတန်တယ်မှာအဲတွေးတော်တတ်တယ်ကြံစည်တတ်တယ်ခံစားတတ်တယ်ဆိုတော့ဝိညာဉ်ကောင်ရှိတယ်လို့ဒီလိုထင်ကြတာလက်ပြကောင်ရှိတယ်လို့ထင်ကြတယ်။ဒါလက်ပြဆင်းသွားတယ်လို့ဝိညာဉ်ထွက်သွားတယ်လို့ဒီလိုတွေးကြတာလေ။အဲ့ဒီအတွေးနဲ့ဟာပြောတာ။အတ္တငါဆိုတာအဲ့ဒါကိုဆိုလို့ရပေါ့။အဟံလို့လည်းသုံးတယ်မမလို့လည်းသုံးတယ်။တမန်ပြောတဲ့ငါငါဟာလို့ပြောတာတမန်စကားအနေနဲ့ပြောတာလည်းရှိတယ်။စကားအနေနဲ့ပြောတာစကားအနေနဲ့ကတော့ယဟန္တာတွေလည်းဒီတိုင်းပဲပြောတယ်။ငါလုပ်တယ်။ဒါငါသပိတ်ဒါငါသင်္ကန်းစသဖြင့်လူတွေပြောတာပဲ။ဒါပေမဲ့အစွဲလမ်းနဲ့ပြောတာမဟုတ်ဘူး။ဒီငါဆိုတဲ့အတွေးဟာဒိဋ္ဌိရဲ့အတွေးသာဖြစ်တယ်။အဲ့တော့အိန္ဒိယစကားလုံးနဲ့ပြောမယ်ဆိုရင်အတ္တဆိုတဲ့အတွေးအတ္တနိယဆိုတဲ့အတွေးငါနဲ့ငါဥစ္စာအတ္တနဲ့အတ္တနိယ။နောက်မဟာနဲ့မမနော်။အဟံနဲ့မမ။ငါဆိုတာရှိရင်ငါပိုင်နာဆိုတာလည်းရှိလား။ငါကပိုင်နာရှိရင်ငါဆိုတာလည်းရှိလား။အဲ့တော့ငါမမရှိရင်ငါပိုင်နေဆိုတာဘယ်လိုလုပ်ရှိမလဲ။အဲ့တော့ဒီယုတ်တိဏ္ဍေကိုငါလို့ထင်မှတ်လာတာကိုအတ္တကိုရည်ရည်ဆူပြီးတော့ပြောရတာဖြစ်တယ်ပေါ့။အဲ့တော့တုံညာလို့ဆိုတာဟာယုံနံဟာယုံနံအနေနဲ့တော့ရှိတယ်ဖြစ်တယ်သို့သောအဲ့ဒီယုံနံထဲမှာကိုထင်းနေတဲ့ငါဆိုတာမရှိဘူးငါဆိုတာမရှိဘူးသို့မဟုတ်ကိုထင်းနေတဲ့အတ္တဆိုတာမရှိဘူးကိုပိုင်နေဆိုတဲ့အတ္တနိယဆိုတာမရှိဘူးလို့သူဆိုလို့ရပေါ့နော်အဲ့ဒါကိုဗမာလူပြောတော့ငါငါဟာလို့ပြောအတ္တနဲ့အတ္တနိယဆိုတာမရှိဘူးဒီငါငါဟာဆိုနေစဉ်စကားပြောတဲ့အနေနဲ့ပြောတဲ့ဟာမဟုတ်ဘူးเนาะအဲ့ဒါလေးကိုတော့တတိထားဖို့လိုတယ်ပေါ့လူရဲ့ခန္ဓာကိုယ်ထဲမှာဒီဘဝသိလို့ရှိရင်နောက်ဘဝဖြစ်တယ်ဆိုတာအေးကိုဘုရားဘာသာပဲဖြစ်ပြီမလို့ပမာရိယဆွဲလန်းလေးရှိတယ်လေနောက်ဘဝသွားဝင်စားတယ်ဆိုဘသူကဝင်စားတာဒီဘဝရောသိတော့ဘသူကထွက်သွားတာနော်သိသွားတယ်ဆိုတဲ့အချိန်လူတွေရဲ့ဆွဲလန်းတော့ဝိညာဉ်ကောင်လို့ပြောတယ်သိရင်ဝိညာဉ်ကထွက်သွားတယ်ထွက်သွားပြီးနောက်ခန္ဓာတစ်ခုတည်းဝင်စားတယ်ဆိုတာအဲ့ဒီဝိညာဉ်ကောင်ဆိုတာအတ္တကိုပြောတာပဲအဲ့ဒီအတွေးကမရှိဘူးလို့ဆိုလို့ရပေါ့ဘယ်လိုပဲပြောပြောအတ္တလို့ပဲပြောပြောငါလို့ပဲပြောပြောအဲ့ဒါတကယ်ရှိတဲ့အရာမဟုတ်ဘူးကိုယ့်ရဲ့အထင်မြင်လာဖြစ်တယ်လို့ဆိုအဲ့ဒီငါဆိုတာနဲ့ငါဟာဆိုတာနှစ်ခုမရှိတာအဲ့ဒီနှစ်ခုစိတ်သုံးနေတာကိုတုံညာလို့ခေါ်တယ်။တုံညာဆိုတာ0ပဲလေဘာမှမရှိဘူး။ဟောဝဲအိမ်ထဲမှာလူမရှိလို့ရှိရင်တုံညာခေဟာပဲ။ဘယ်သူမှမနေရင်တုံညာခေဟာပဲ။အဲ့တော့လူတွေရဲ့တဏ္ဍာမရှိတဲ့ယုတ်တိဏ္ဍေထဲမှာအတ္တမရှိရင်ဒါတုံညာပဲ။ဒီလိုဆိုလိုတာပေါ့တုံညာ။ယုံနံကတော့ရှိတယ်ကိုထင်တာကမရှိတာ။အ
ဲ့လိုဆိုလိုတယ်ပေါ့နော်အဲ့တော့ပရိသင်္ခာညာနဲ့သင်္ခါရတရားတွေရဲ့၃ညသဘောကိုရှုမြင်သုံးသပ်လာတယ်အဲ့၃ညကိုရှုတဲ့အခါမှာအာလုံးခြုံပြီးတော့သင်္ခါရအာလုံးဟာ၃ညပဲလို့မြင်တာရှိတယ်နောက်တစ်ခုကနှစ်ပိုင်းခွဲပြီးတော့၃ညကိုစဉ်းစားတာရှိတယ်အဲ့ဒါကိုဒွိကောတိက၃ညတာလို့ခေါ်တယ်ဒွိကောတိကစာကောတိစာအစုနှစ်ပိုင်းနှစ်ပိုင်းခွဲပြီးတော့၃ညဖြစ်နေပုံကိုကြည့်တာဘာလို့ဆိုရင်သောတနာမှာရှိတဲ့ယုတ်ဒီနန်းนี่ဟာသုံးညာအတ္တိနဝါအတ္တနိယေနဝါခန္ဓာကိုယ်မှာရှိတဲ့ယုတ်နန်းนี่ဟာကိုထင်တဲ့အတ္တဆိုတာမရှိဘူးအတ္တနိယဆိုတာမရှိဘူးသက္ကုသုံးညာအတ္တိနဝါအတ္တနိယေနဝါမျက်စိဆိုတဲ့ဟာ the eye is empty ဘာမှမရှိဘူးI is empty. Body empty တော့ဆိုလို့ရှိရင် S I O by property ပေါ့။နော်။ငါဆိုတာမရှိဘူး၊ငါဟာဆိုတာမရှိဘူး။မျက်စိဆိုတာတော့ရှိတယ်။မျက်စိပေါ်မှာငါလို့ထင်တဲ့အထင်နဲ့ရောက်နေတဲ့အရာမရှိဘူး။ဟောဒီလိုဆွလို့တယ်။မျက်စိထဲမှာအတ္တဆိုတာမရှိဘူး၊အတ္တနိယဆိုတာမရှိဘူး။ပါလာပြန်တော့ငါမရှိဘူးငါဟာမရှိဘူးငါနဲ့သက်ဆိုင်တာမရှိဘူးယက်ရှိပဲရှိတယ်တဘာဝတရားသက်သက်သာရှိတယ်လို့ဆိုခုခန္ဓာကိုယ်မှာရှိသမျှယုတ်တည်နန်းလေးဟာတဘာဝတရားသက်သက်ပဲငါထင်နေတဲ့ငါလို့ထင်တဲ့ဟာတခုမှမရှိဘူးငါဟာလို့ထင်တာလည်းတခုမှမရှိဘူးလို့ငါနဲ့ငါဟာဒီနှစ်ခုမရှိတာကိုကြည့်တာဒွိကောတိကသုံးတာလို့ခေါ်တယ်နော်ဘာလို့လို့ဆိုလို့ရှိရင်ငါမမရှိရင်ငါဟာဘယ်လိုလုပ်ရှိမှာတခုနဲ့တခုကဆက်ဆက်နေတယ်ငါမရှိရင်ငါဟာမရှိပဲအဲ့တော့ငါမရှိဘူးနဲ့ငါဟာဆိုတော့ဘယ်လိုလုပ်မှာမရှိနိုင်နှစ်ခုကဆက်ဆက်နေအဲ့ဒါဒွိကောတိကသုံးချက်တာလို့ခေါ်တယ်အဲ့ဒါဟိုတခါလေးဘက်လေးထံကနေရှုတာရှိသေးတယ်အဲ့ဒီစကလုံးကတော့ဒီပါရိစာပေမှာသုံးထားတဲ့စကလုံးလေးပေါ့နော်အတိပ္ပယ်ကိုတော့ရှင်းပြပြမယ်သူကသူသုံးထားလိုက်ပုံတွေကဘယ်လိုတော့ဆိုရင်နာဟံကွသနိကတ္တစီကိဉ္စနတတမိနာသမမကွသနိကိတ္တမိရှိကိဉ္စနတတ္ထိတဲ့အဲ့ဒါသတ္တဂေါတိကသုံးညတာလို့ခေါ်တယ်အဲ့တော့အဓိကထားပြောတာတော့အဟံနဲ့မမပဲဒီပဲနာဟံဆိုဒီအဟံဆိုတာဒီငါလို့ပြောတာမဟုတ်ဘူးခဏအတ္တကိုကိုစားပြုထားတဲ့ငါအိုင်လို့ပြောတဲ့ငါနော်ကိုစားပြုထားတဲ့ဟို reflex နံဟိုရင်းပေါ်စကလုံးမဟုတ်ဘူးလူတွေကကိုယ့်ကိုယ်ရည်ညွှန်းပြီးငါလို့ပြောတယ်လေအဲ့ဒါကိုပြောတာမဟုတ်အထင်ရောက်နေတဲ့ဆွဲလန်းမှုတစ်ခုကိုပြောပြတာနာဟံငါဆိုတဲ့အရာဟာနာဟံကွသနိဘယ်နေရာမှမရှိဘူးဘယ်တရားမှမလည်းမရှိဘူးဘယ်ချိန်မှလည်းမရှိဘူးဆိုငါဆိုတာဘယ်တော့မှမရှိဘူးလို့ပြောတာငါမရှိဘာရှိတော့ဆိုရုပ်နဲ့နာမဲရှိတယ်လေငယ်ငယ်တုန်းကစကိုင်းတောင်ရုပ်ဝိပဿနာကျောင်းမှာကမ္မထာန်တွေဆိုရတယ်ငယ်ငယ်တုန်းကတော့မသိဘူးပေါ့အရာကျက်ပြီးတော့နေ့တိုင်းပုံမှန်ကမ္မထာန်ပွားရတယ်ဘာတွေပွားရတော့ဆိုငါမရှိယုံနန္ဒရှိငါမရှိယုံနန္ဒရှိယုံနန္ဒတို့သည်အမြဲဖြစ်ပြည့်နေကုန်ပါတကားငါမရှိယုံနန္ဒရှိဆိုငယ်ငယ်တုန်းကတည်းကဆိုးလာခဲ့ရတယ်ခဏခဏနော်ဆိုးလာခဲ့ရအဲ့ဒီသဘောကိုပြောတာယုံနန္ဒမရှိတဲ့အဲ့ဒီယုံနန္ဒမှာငါဆိုတာမရှိဘူးလို့ဆိုလို့တယ်အဲ့ဒါအတ္တမရှိတာကိုပြောဒီမြန်မာစကားကိုဗာလိစကားကိုမြန်မာလို့ပြန်လို့ရှင်တယ်နာဟံကွသနိအဟံဆိုတဲ့အရာဟာဘယ်မှာမှမရှိဘူးအိုင်ဆိုတဲ့အရာဟာဘယ်နေရာမှမရှိဘူးလို့ဆိုလိုတယ်ပေါ့အိုင်လို့ထောက်ပြတဲ့အရာတကူပါအဲလူတွေကပြောကြတယ်နေအိုင်တို့ယူတို့အိုင်ကိုယူကိုတွေပြောနေကြတယ်တကယ်တော့အိုင်ဆိုတာဘာလို့ပြောတာတော့ယူဆိုတာဘာလို့ပြောတာ
ယုံနာမဲ့ရှိတယ်လို့သူဆွလို့တယ်ပေါ့နော်အဲ့ဒါစတုဂောတိကသုံးညတာဆိုဟိုစကလုံးပြန်တာကနည်းနည်းရှုပ်ထွေးတယ်သူကတခုမှတ်ဖို့ရတော့ငါမရှိဘူးငါနဲ့ပတ်သက်သူမရှိဘူး तू မရှိဘူး तू နဲ့ပတ်သက်သူမရှိဘူးเนาะငါမရှိသလိုငါဟာလည်းသူနဲ့မပတ်သက်ဘူးငါမရှိသည့်အတွက်ကြောင့်ငါသည်သူနဲ့မပတ်သက်ဘူးသူမရှိသည့်အတွက်ကြောင့် तू ကလည်းငါနဲ့မပတ်သက်ဘူးသုဂောတိကသုံးရတာရှုပ်ထွေးသွားမှတင်တဲ့နားတယ်ဆိုလိုတာအဲ့ဒီအဓိပ္ပာယ်မျိုးပဲနော်နာဟံနာမမနာပရောနာပရတငါမရှိဘူးငါဟာမရှိဘူးသူမရှိဘူးသူဟာမရှိဘူးအတူနဲ့ငါနဲ့ဘာမှပတ်သက်ဘူးသူဟာလည်းငါဟာမဟုတ်ဘူးငါလည်းသူဟာမဟုတ်ဘူးအပြန်လာတုံညဖြစ်နေတဲ့သဘောတရားကိုပြောဆက်ဆက်မှုမရှိတာတွေကိုပြောပြတာနော်နာဟံနာမမနာဘောနာပရတငါဆိုလည်းမရှိဘူးငါဟာမရှိဘူးသူတော်ဘာဆိုလည်းမရှိဘူးသူတော်ရဲ့ဟာဆိုလည်းမရှိဘူးနော်ငါဆိုရပေမမမရှိဘူးနော်ပေသူမလဲငါနဲ့ပတ်သက်တာမရှိဘူးအခြားသူရဲ့ငါဆိုတာလည်းမရှိဘူးငါရဲ့အခြားသူဆိုတာလည်းမရှိဘူးလို့အဲ့ဒီလို့လေးဘက်လေးထံကနေပြီးတော့ညင်းဆိုထားတဲ့စတုကောဋိကသုံးညတာတဲ့အဲ့လိုရှုတယ်တော့ဘုရားဟောကြားတဲ့တရားတော်တွေထဲမှာအဲ့ဒီစတုကောဋိကသုံးညတာဆိုတာတုတ်တန်တချို့မှာပါတယ်ပေါ့နော်တုတ်တန်တချို့မှာပါဝိပဿနာရှုပုံလေးတွေပါတယ်ဟုတ်အဲ့ဒီလိုတုံညသဘောကိုသူသိတာငါမရှိသူမရှိငါဟာမရှိသူဟာမရှိငါနဲ့ပတ်သက်တဲ့သူမရှိသူနဲ့ပတ်သက်တဲ့ငါဆိုတာမရှိဆိုအလုံးကိုညင်းပလိုက်တယ်ရှုကောဒီကတုံညတာဒါပြင်မရှိဘူးဆိုတော့ရှိတာပါတော့ယုံနဲ့နဲ့မရှိတယ်။တဘာဝတရားပဲရှိတယ်။ဒီလိုဆိုလို့ရပေါ့နော်။အဲ့ဒါကြောင့်မြတ်စွာဘုရားကဒီဉာဏ်ဖြစ်ပုံကိုရည်ရွယ်ပြီးတော့ပါရဏဒေသနာမှာဒီဘာဝတိပုံနာကြီးရဲ့တပည့်ယသိတွေ36ယောက်ရှိတယ်။အဲ့ဒါမဲ့မောဂရာဇဆိုတဲ့ရှိသေးရဲ့အမေးကိုဖြေတဲ့အခါမှာဒီတုံညသဘောကိုမြတ်စွာဘုရားဖြေထားတယ်။တုံညတော့လောကံအဝိခတ်တုတဲ့။သင်္ခါရလောကကြီးကိုမင်းတုံညအနေနဲ့မြင်အောင်ရှုပါ။အလုံးကစိတ်သုံးနေတယ်။တဘာဝတရားတက်တက်သာရှိတယ်။လူတွေထင်နေတဲ့အထင်အမြင်နေမှန်တရားတစ်ခုမှမရှိဘူးလို့လောကကြီးကိုမြင်အောင်ရှုပါဆိုတာ။ဒီညာနဲ့ရှုဖို့ပြောတာပဲဒီပရိသင်္ခညာရောက်ရင်တုံညာကိုကောင်းကောင်းမြင်တယ်ဘုန်းကြီးတို့တခါတော့ဟောတာတဲ့တုံညာကဘာရဲ့သေယုတ်ဆောင်မှုများဆိုတာဒီညာအကြောင်းပဲဟောတာတုံညာကဘာရဲ့သေယုတ်ဆောင်မှုအဲ့တော့ယုတ်ဒီနန္ဒီပဲရှိတာဒီကိုထင်တဲ့ဟာတခုမှမရှိဘူးလို့ဆိုလို့တယ်တုံညာတော့လောကံအဝိခတ်သူမောဂရာဇသရတတောမောဂရာဇဆိုတာသူ့နာမည်အဲတတိထားပြီးတော့တဲ့သင်္ခါရလောကကြီးကိုတုံညလို့မြင်အောင်ရှုပါတဲ့တုံညလို့မြင်အောင်ရှုနိုင်အတ္တနုဒိဋ္ဌိံဥဟိစ္စာအတ္တဒိဋ္ဌိကိုမင်းဖယ်ရှားနိုင်ပါလိမ့်မယ်တဲ့ငါဆိုတဲ့အထင်မင်းပျောက်သွားလိမ့်မယ်တုံညကိုမြင်အောင်ကြည့်ငါဆိုတဲ့ပျောက်လိမ့်မယ်မရှိဘူးဆိုတာသိတယ်ဧဝံမစ္စုတရောတိယငါဆိုတဲ့အတွေ့ပျောက်သွားပြီဆိုရင်မင်းသေမင်းကိုကျော်လွှားနိုင်မှာဖြစ်တယ်မတရားနိဗ္ဗာန်ကိုသွားလို့ရပြီသေမင်းကိုကျော်လွှားနိုင်သေမင်းဆိုတာအစွဲပြူးပြူးကြီးနဲ့လာတာမှမဟုတ်တာနော်ကလေးတွေကိုပြောရတယ်မင်းတို့သေမင်းမြင်ဘူးလားဆိုမမြင်ဘူးတဲ့မမြင်ဘူးရင်မှန်ထောင်ကြည့်လိုက်ကွာအဲ့ကြမှာသူမင်းကမိကတ်တွေကိုလိမ့်ထားတာတွေတို့နော်တွေ့လိမ့်မယ်မ
มันเนี่ยมาด้วยอะไรตีไม่เหม็นเป็นตีไม่อะไรไม่มันเนี่ยมาลาบยาเออแต่เช้าลาเรามาหมดอ่ะตีไม่สวยขนาดงาบ้าเอาไปขอเราไปดิแล้วตีไม่มีบุญลาสมมติมีบุญสวยมันทำจีรุบยอดอ่ะเออแต่นี่เดี๋ยวนี้มันจีเนี่ยงานเนี่ยตีไม่เนี่ยด้วยแก่เรื่องรุบยอดด้วยจีไรบอกว่าตีไม่สวยเช้าลาเรามาหมดอ่ะ ไอ้ที่เอวันโลกันอวิคันดังมิสุราซานับปฏิทินมองอะไรเราไม่สบจะหอมเมื่ออะไรใดตัวเนี้ยอันนี้เนี่ยชูในมีส่วนเองเมื่อกูตีเมื่อด้วยมันพอดูตีเมื่อเมื่อกูเป็นออกมาแบบนี้ไหนเนาะตีเมื่อเนี่ยจุดปงลุยยากกว่าอีกบ่สรุปแล้วในวันยาวใจตีเมื่อมันไม่ใช่หรอกนะโอ้ ขณะมันไม่ใช่ขณะก็ตีมิสโรขณะไม่ใช่เรื่องนี้มันยาวได้จะตีมิไม่มีมูลุปยอระบ่ได้เรื่องชั่วเรื่องเต็นซาบีเราไม่สบยาหัวเราะเอรุปยอมาเลยโลกามาตบาวาดียากูดีน่าเลยจะมาพิเศษรู้บ่จะมาพิเศษบ่เอรุปชิมัสเซนยังไรเด็กขาจารอตรงเนี้ยตัวบริกูทับีโรชูไรเด้อ ไอ้แบบนี้ถึงขนาดว่าปูบีรบยันต้องได้เดชสุรอเอาไปง่ะโอ้อุริยบยันยันโนเปียงยันโนเปียงยันโนสวารีเปียงบีรบเช่นต่างเราดูเด็ดตัวไปเนาะโอ้โตลิเซรูบารุสวาอะไรมาทับีรชูระโตลิเซสุระอุดอวิโรมาอุลิซาโตดูคาโตนาดาโตสวา เลยซาอันนี้เนี่ยชูเรดูค่ะอันนี้เนี่ยชูเรสอะไรปาลิซาเวมาโตสุเรสักลุงปาราลิเซจอชีเนี่ยเราโตลิเซลูกคอร์ชูเรอันนี้ทารีลิเซชีเอร่าดีกูปริเด็นขันยานนี่เนี่ยชูไรด่าเลยชูไรเด็กค่ะคนนั้นตัวนี้ตัวบริวตีดีชะจะชูมาไหนล่ะวิสโรชี ปริเด็นขันยันยินเจริญอะไรกันมาพาเพื่อนเราส่งติงคารุเปขันยันสวาเพื่อนเราเด็ดเส้นเออติงคารุเปขันยันสระเพลูข้าวขอร์อะไรอากูบอกเลยมุสีดูกับยาดารุปฏิเด็นขันยันดูติงคารุเปขันยันดูสระดีนั่งตรงว่าดูดูเวรเทเวนี่เนี่ยอ่ะคือลูกอาจารย์ยินทัดชิมอะไรเด็กขามา ติงคาราเดียรีเอ็บยินนาสารีกูมีนาเรียกค่ะติงคาราเดียรีอันนี้เจ็บเปียกกว่าดีอารมณ์มีนาบีโร่จีเรียกค่ะมาอย่างนั้นติงคาราเดียรีบอกมาพยัญชนะเจ้าเสียลุเลมันมีนาบุแต่น่าดูเนี่ยดูว่าเนตเสียลุเลมันมีนาบุ เจ้าเสียสุดเลยดูเลยตัวมันไม่ใช่หรอกปฏิเด็นขันยันเนี่ยดีดีชาชาเส้นยันต้องได้เลยค่ะมาอดีตยันเด็กคุณโตเด็กวิโรลาเลยไอ้ที่โตเด็กลาเลยอดีตยังอ่ะติงคารุเปขันยันไหมติงคารุเปขาลุสุดเลยได้ติงคาระอุปิขาติงคาระเดียริกูเรียกชื่อหนาเนี่ย พอรู้รู้สูติงคาราดิอารีเรามาชาจีเราบาร์คุมามาดุยละมาดุยเรียกข้าจารอตรงนี้ตัวบริเวณดุยเรียกข้าจารอไอ้ที่ติงคาราดิบอมาตัวลิลิชูลาเนาะติงคาราดิโอลิลิชูลาเช่นเช่นมงเย่โอ้เจ้าเช่นนี่แต่เช่นสวามิชิโรติงคาราดิโออาบิโอโลยินว่าเราติงคาราดิอาเจ้าเสียเวสุเรดุย ไอ้ดูเรื่องมิชิโร่ติงคาราจันดิอาริกาจินนาเซียสุเรดูเรื่องมิชิวมิชิเรียกค่ะติงคาราดิอาริบอมาเล่นเลยอยู่เลยแต่บอกเราไม่เข้าหูติงคาราดิบอมาโอ้พยายามขัดเอาลุสุลุเรตุดบ่าวว่าดีได้ไม่ชีเรสุเรบอมาตีตัวเราเอเสเรสิกุญยองท่านนั่นตัวเรียนติงคารุเบกันยามะเนาะติงคารากู อุเบกขาชูเลยลูกพี่อุเบกขาชูไรเดสระคนนั้นลูกเจ้าท่าสระเลยไม่ชิว
နေတဲ့တယ်ဆိုတာလည်းမရှိဘူးဒါကြောင့်မို့ကြောင်မူနေတဲ့မူဒီနှစ်ခုကိုဖယ်ရှားပြီးတော့သင်္ခါရတွေပေါ်မှာတည်ငြိမ်တဲ့အနေထားနဲ့ရှုလာနိုင်တယ်တဲ့အဲ့ဒီတည်ငြိမ်တဲ့အနေထားနဲ့ရှုမြင်တာကိုပဲသင်္ခါရုပ္ပခဏ်ညာလို့သူတို့ခေါ်တယ်သင်္ခါရုပ္ပခဏ်သင်္ခါရတွေပေါ်မှာဥပ္ပခါဆိုတာလျှို့ရှုတယ်ဆိုတဲ့သဘောကဘာကိုပြောတာတုံးဆိုရင် ကြောက်ချင်းဆိုတာလည်းမရှိတော့ဘူးအဲတင်္ဂရာရီဟာဒီတိုင်းပဲဖြစ်ပြီးရင်ပြတ်သွားမှာပဲဆိုတဲ့သဘောတရားတွေကိုသူကနားလည်ပြီးသဘောပေါက်လာတယ်ပေါ့အဲ့ဒါကိုတင်္ဂရာရုပ္ပခဏ်ညာလို့ခေါ်တယ်ဝိပဿနာဉာဏ်နဲ့မှာတော့ဒီတင်္ဂရာရုပ္ပခဏ်ညာအမြင့်ဆုံးပဲရှေ့ပိုင်းကဝိပဿနာဉာဏ်နဲ့ပြရခတ်တယ်နည်းနည်းလို့ပြရခတ်တော့ဆိုတော့အပြည့်တွေမြင်လာတဲ့အခါမှာအာကြောက်စရာကြီးပဲ
င်လာတယ်ဒါအာရိနောအပြစ်တည်းမြင်လာတယ်နေဝိဒညင်ငွေစရာတွေမြင်လာတယ်နောက်ဘုသိတုကမြဒါလွတ်ချင်လာတယ်ပဋိသင်္ခါပြန်ပြီးတော့ချက်ကင်လုံးလာတယ်ဆိုတော့ဒါတွေကသင်္ခါရတရားလွတ်ရလွတ်ကြောင်းလေးရုံထွက်ဖို့ကြိုးစားနေတဲ့သဘောတွေပဲနောက်ဆုံးကြတော့အဲ့ဒီလိုရုံထွက်ပြီးတော့ကျူးစားနေခြင်းအပြင်ပြာရခတ်နေခြင်းအပြင်အမှန်တရားပျောက်ကွယ်သွားနိုင်တယ်။သင်္ခါရတဲ့ပေါ်မှာချစ်ချင်းမုန်းခြင်း၊ကြောက်ရွံ့ခြင်းဆိုတာတွေကင်းသွားပြီးတော့အသင့်အတင့်ပုံမှန်နှလုံးသွင်းတဲ့သင်္ခါရုပ္ပခဉာဏ်ဖြစ်သွားတယ်။အဲ့ကြတော့မှစိတ်တက်ကတည်ငြိမ်သွားတာ။တည်ငြိမ်သွားပြီဆိုတော့မှ तू ကနိဗ္ဗာန်ဆိုတာကိုရှာတွေ့မှာဟုတ်ရှောင်းရခတ်နေလို့ရှိရင်နိဗ္ဗာန်ဆိုတာရှာမတွေ့ဘူးလေတခါတလေလူတွေမှာမဲတင်လွန်အားကြီးတယ်မဲတင်တယ်လို့ခေါ်တာပေါ့စိတ်ကသိအယုံဆိုင်လွန်အားကြီးလို့ရှိရင်ချော်ထွက်သွားတတ်တယ်ချော်ထွက်သွားတယ်ဟိုမှာမြပြစ်တဲ့အခါတို့ဘာလို့ဆိုကြည့်တယ်လူကသိပြီးတော့စိုးရင်စိတ်တွေနဲ့ဒီလိုမဲတင်ပြီးလုံးမဲ့ဆိုရင်ချော်သွားတယ်စိတ်အေးလေအင်းနဲ့လုံးလို့ရှိရင်ဖြောင်းတယ်အဲ့ဒါလိုပဲတခြားညံနေလေနည်းနည်းနှောက်ရမှုတွေဖြစ်လို့အဲ့ဒါတွေကိုရှော့ချလိုက်တဲ့အခါကျတော့ပုံမှန်တည်ငြိမ်သွားတဲ့အနေအထားတစ်ခုကိုရသွားတယ်။အဲ့ဒါကိုသင်္ခါရုပ္ပခဉာဏ်လို့ခေါ်တယ်။အဲ့ဒီဉာဏ်ရလာပြီးရင်တဉာဏ်ဟာရှင်းကျက်လာတဲ့အခါမှာသင်္ခါရုပ္ပခဉာဏ်ကိုလွန်မြောက်သွားလို့ရှိရင်မဖြစ်လာတော့သင်္ခါရသင်္ခါရတွေပေါ်မှာလိတ္တိရှုလာနိုင်လို့ရှိရင်သူကအနုလောမဉာဏ်ဆိုတာဖြစ်လာတယ်။သင်္ခါရုပ္ပကဉာဏ်ကိုဆက်လက်ပြီးတော့ကြိုးစားအထောက်လိုက်လို့ရှင်ဒီတရားတရားတွေကလည်းပို့ထက်လာတယ်။ပို့အားကောင်းလာတယ်။ဝိရိယတွေကလည်းပို့အားကောင်းလာတယ်။တတိတွေကလည်းပို့အားကောင်းလာတယ်။တမာတိတွေကလည်းပို့အားကောင်းလာတယ်။ပို့အားကောင်းလာသည့်အတွက်ကြောင့်သင်္ခါရုပ္ပကဉာဏ်ကလည်းပို့ပြီးတော့ထက်မြက်လာတယ်တည်ငြိမ်လာတဲ့အခါကျတော့ပုံပြီးထက်မြက်မှုတွေဖြစ်လာတယ်။အဲတော့သင်္ခါရအာယုံကိုတော့သူလက်လွတ်တာမရှိဘူး။ဒီသင်္ခါရကိုပဲအနိစ္စဒုက္ခအနတ္တနဲ့ရှုတယ်။သုံးညာလို့ရှုတယ်။အဲ့လိုရှုတဲ့ဟာပုံပြီးတော့တည်ငြိမ်လာ။တည်ငြိမ်လာလို့သင်္ခါရတွေကိုလက်လွတ်နိုင်တဲ့အနေအထားမျိုးထီအောင်ဆက်ရောက်လာတယ်ပေါ့။နောက်ဆုံးအခြေအနေတစ်ခုရောက်လာဒါကကျော်လွှားရမယ်အနေအထားတစ်ခုရောက်လာတယ်။အဲ့ဒါကိုအနုလောမဉာဏ်လို့ခေါ်တယ်။ဒီသင်္ခါရုပ္ပကဉာဏ်ရဲ့နောက်မှကပ်ပြီးတော့ဖြစ်တဲ့ဝိပဿနာဉာဏ်ကိုအနုလောမဉာဏ်လို့ခေါ်တယ်။အဲ့ဒီအနုလောမဉာဏ်ရဲ့ရှေ့ပိုင်းကဘာလို့အောင်ပြူတာတော့ဆိုသင်္ခါရပဲအောင်ပြူတာ။ဝိပဿနာဉာဏ်ကသင်္ခါရပဲအောင်ပြူတယ်။အဲ့ဒီညံဖြစ်လာတဲ့အခါဒီညံဖြစ်ပြီးတော့ဒီဝိပဿနာဒီခုညံဖြစ်နေတာကဝိပဿနာမက်လို့ခေါ်တယ်ပုပ္ပပါကမက်ကဝိပဿနာမက်ဆိုလိုတာကဝိပဿနာညံဆိုတာလေမက်ကရှစ်ပါးနဲ့ဖွဲ့စည်းထားတာလောကုတ္တရာမက်ဆိုတာလေမက်ကရှစ်ပါးနဲ့ဖွဲ့စည်းထားတာသဘောချင်းအပြင်တူနေတယ်နော်
မဲ့လို့ခေါ်တာတွေကဘာတွေခေါ်တာတော့ဆိုရင်သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာជីវៈသမ္မာဝါယမသမ္မာသတိသမ္မာသမာဓိဒီ၈ခုအပေါင်းကိုမဲ့ကလို့ခေါ်တာ။နော်အဲ့ဒါတွေကရင့်ကျက်လာဝိပဿနာအနေနဲ့အဲ့တော့ဘာကွာတော့ဆိုရင်လောကုတ္တရမဲ့နဲ့ဝိပဿနာမဲ့နဲ့ဘာကွာတော့လို့မေးမယ်ဆိုရင်ဝိပဿနာမဲ့ကသင်္ခါရကိုအာရုံပြုတယ်လောကုတ္တရာမဲ့ကြတော့နိဗ္ဗာန်ကိုအောင်ပြုတယ်။ဟိုဘက်ကမ်းနဲ့ဒီဘက်ကမ်းပဲ။အာယုံပြောင်းသွားတာ။ဟောအဲ့ဒါလေးကကွပြဌာနာချက်လေးပဲ။ဝိပဿနာသမ္မာဒိဋ္ဌိတို့ဘယ်ငယ်၈ပါးကဥပ္ပဘာကမဲ့လို့ခေါ်တယ်။သူကဘာကိုအောင်ပြုတော့သင်္ခါရတရားတွေရဲ့ဖြစ်မှုပြည့်မှုအနိစ္စဒုက္ခအနတ္တဘဝအောင်ပြုတယ်။အဲ့ဒီကနေပြီးတော့ကူပြောင်းသွားတယ်လောကုတ္တရာမဲ့ကြတော့ဘာကိုအောင်ပြုတာတော့နိဗ္ဗာန်ကိုအောင်ပြုတယ်။တောက်ွက်ပြမှုပဲအဲ့ဒီနိဗ္ဗာန်ကိုအာယုံပြုနိုင်တဲ့မဲ့ပေါ်လာတော့မယ်ဆိုရင်သူကမဲ့ပေါ်တဲ့အခါမှာအနေစာလို့ရှုနေတော့ပေါ်လာရှိတယ်ဒုက္ခလို့ရှုနေတော့ပေါ်လာရှိတယ်အနတ္တလို့ရှုနေတော့ပေါ်လာရှိတယ်ရှေးပိုင်းကရှုမှတ်မှုကိုအနုဘောဓဉာဏ်လို့ခေါ်တယ်မဲ့ပေါ်လာတဲ့ဉာဏ်ကြတော့ပဋိဝေဓဉာဏ်လို့ခေါ်တယ်ကွဲပြားသွားတယ်နော်ဒီအမိလေးတဲ့အဲ့မှာဆကုမကုကလေးဆကုမကုလေးသင်္ခါရနဲ့ခွဲထားတာဆကုမကုအဲ့တော့အနုဘောဓဉာဏ်ဆိုတာဟာဝိပဿနာဉာဏ်ပဋိဝေဒဉာဏ်ဆိုတာမဉ္ဇဉ်ဖူဉာဏ်အနုဘောဓောပိဧကိသောပဋိဝေဒသမ္ပန္တောတဲ့အချို့သောအနုဘောဓဉာဏ်သည်ပဋိဝေဒဉာဏ်နဲ့ဆက်မိသွားတယ်။ဘာပြောတာတော့ဆိုရင်သင်္ခါရကိုအနိစ္စလို့ရှုရင်နိဗ္ဗာန်ကိုတွေ့သွားတယ်။နိဗ္ဗာန်အာယုံကိုအာပြုနိုင်သွားတယ်။ဒါတခုသင်္ခါရကိုဒုက္ခလို့ရှုရင်လည်းနိဗ္ဗာန်နဲ့တွေ့တယ်။သင်္ခါရကိုအနတ္တလို့ရှုရင်ကနေပြီးတော့လေနိဗ္ဗာန်အာယုံကိုတွေ့တယ်။နောက်အစ္ဆတသင်္ခါရကိုရှုရင်ကလည်းနိဗ္ဗာန်နဲ့တွေ့တယ်။ဘိဟိတသင်္ခါရကိုရှုရင်းနဲ့လည်းနိဗ္ဗာန်ကိုတွေ့တယ်။တွေ့ပုံတွေ့နည်းတွေကအများကြီးပဲ။ကိုလုံးနေတာရှုနေတာတခုပဲ။ဘယ်နေရာကဆက်သွားမယ်ဆိုတော့သူ့အချိန်နဲ့သူသွားတာပဲ။နော်။ဘယ်ဟာလို့ပြောလို့မရ။အဲ့တော့ဝိပဿနာကတော့သင်္ခါရကိုပဲရှုမှာပဲ။သင်္ခါရကိုရှုနေတယ်။အသင်္ခါရရှုလို့ဒီအနုဝရဉဏ်ကရင့်တန်လာလို့ပဋိဝေဒဉဏ်ဘက်ကိုကူးတော့မယ်။ဆိုတဲ့အချိန်လေးမှာသင်္ခါရုပ္ပခဏ်ညာဟာအနိစ္စဒုက္ခအနတ္တလို့သုံးသပ်ပြီးတော့ဘဝင်ကျသွားတယ်အချင်းဘဝင်ကျသွားတယ်ဆိုတာခြေနတ္တကိုပြောတာမဟုတ်ဘူးနော်ဘဝင်စိတ်ဖြစ်သွားတယ်သင်္ခါရုပ္ပခဏ်ညာဖြစ်လာပြီးတဲ့အခါဘဝင်စိတ်ဖြစ်သွားတယ်အဲ့ဒီဘဝင်စိတ်ဖြစ်လာပြီးတော့ဘဝင်ရဲ့အခြားမဲ့မှာသင်္ခါရုပ္ပခဏ်ညာနဲ့ပဲနောက်ဆုံးမဉ္ဇဉ်နဲ့ကိုပဲကုမဲ့အနုလောမဉ္ဇဉ်နဲ့သင်္ခါရတရားတွေကိုအိဋ္ဌလို့ရှုပြန်တယ်ဒုက္ခလို့ရှုတယ်အနတ္တလို့ရှုတယ်အဲဒီလိုသင်္ခါရတရားတွေကိုအာယုံပြုတ်ပြီးတော့ဝိသိစိတ်ဖြစ်ပုံတွေကိုသူပြောထားတာအဲ့ဒီအချိန်မှာမနောဒရာဝိဇန်ဆိုတဲ့စိတ်ဖြစ်လာတယ်မနောဒရာဝိဇန်ဆိုတာအာယုံအသိကိုယူပေးတဲ့စိတ်ပဲသူမပါရင်နောက်ထပ်အာယုံမဖြစ်နိုင်သူကနေယူပေးလိုက်တယ်။နေသဒုက္ခအနတ္တဆိုတဲ့အာယုံကိုသူကယူပေးလိုက်တော့မနောဒရာဝိဇ္ဇံစိတ်ဖြစ်လာတယ်။အဲ့မနောဒရာဝိဇ္ဇံစိတ်ကဘဝင်းကိုဖလှက်ပြောင်းလိုက်ပြီးတော့ဒီရှုမှတ်တဲ့အနေသဒုက္ခအနတ္တလို့ရှုမှတ်တဲ့စိတ်အစဉ်ကိုသင်္ခါရအာယုံနဲ့ပဲပြန်ပြီးတော့ဖြစ်လာတယ်။ပထမဆုံးဖြစ်တဲ့စိတ်ကိုပရိကံလို့ခေါ်တယ်။အနုလောမညာနဲ့မှာပထမဆုံးဖြစ်တဲ့စိတ်ကိုပရိကံ preliminary ပြင်ဆင်မှုဘယ်ရာပဲဖြစ်ရှေ့ဥစွာပြင်ဆင်မှုဆိုတာရှိတယ်။ပရိကံမှာပြီးတဲ့အခါကျတော့အနုလောမပြီးတဲ့အခါကျတော့ပရိကံဥပ္ပစာဥပ္ပစာပြီးတော့အနုလောမဆိုတာဖြစ်တယ်။သုံးခုဖြစ်တယ်နော်ပရိကမနာမည်နဲ့ပထမဇောဖြစ်တယ်ဥပ္ပစာနာမည်နဲ့ဒုတိယဇောဖြစ်တယ်
อนุโลมนี้เนี่ยตัตติยะสอဖြစ်တယ်အဲ့ဒီပရိကံဥပ္ပစအနုလုံတို့သုံးခုဖြစ်ပြီးတဲ့သောသုံးရင်ကြပြီးတဲ့နောက်မှာခုတ္တရဘူးဆိုတဲ့စိတ်လာအဲ့ဒီပရိကံဥပ္ပစအနုလုံဒီသုံးခုကသင်္ခါရဝါယံပြုနေတာခုတ္တရဘူးရောက်တဲ့အခါကျတော့အဲ့ဒီနေရာလေးမှာခူးသွား ခွတ္တရဘူးဆိုရဲနာမည်ကွာသူကခွတ္တခွတ္တဆိုတာခွတ္တရဆိုတာအနှွဲ့သိဖူးဆိုတာဖြစ်စေတယ်သို့မဟုတ်ခွတ္တဆိုတာအနှွဲ့ဟောင်းဖူးဆိုတာဖြစ်စေတာကြော်လွားတာအနှွဲ့ဟောင်းကိုကြော်လွားပြီးတော့အနှွဲ့သိကိုဖြစ်စေတယ်ဒိဗ္ဗေနှစ်ခုယူထားတယ်အနှွဲ့ဟောင်းဆိုတာကပြောတာတန်တရားထဲမှာနေတဲ့ပုထုဇဉ်ရဲ့အနှွဲ့အနှွဲ့ဟောင်း ပုရုဇဉ်အလွယ်ကိုဖြတ်ကျော်ပြီးတော့အရိယအလွယ်ပဲကိုကူးတာခွတ္တရဘူးတန်တရားကိုဖြတ်ကျော်ပြီးတော့နိဗ္ဗာန်ပဲကူးတာခွတ္တရဘူးပေါင်းကူးလေးလို့ဆိုလို့တယ်ခုနကတည်းကပရိကံဥပ္ပစအနုလုံဆိုတဲ့ဒီဇောတွေကဒီဇောသုံးခုကသင်္ခါရကိုအနိစ္စဒုက္ခအနတ္တလို့ပဲရှုတယ်အဲသူတို့နောက်မှာဖြစ်လာတဲ့ခွတ္တရဘူးကြတော့နိဗ္ဗာန်ကိုအာရုံပြုလိုက်တယ်သူက အဲ့ဒါပြီးတဲ့အခါကျတော့တောတပတိမက်ဆိုတာဖြစ်လာတယ်တစ်ချိန်ပဲဖြစ်တယ်ပြီးရင်ဖို့ပေါင်းတဲ့အခါကျတော့သောဆိုတာ9ချိန်ပုံမှန်အပြင်9ချိန်ဖြစ်လို့ပရိကံဆိုတာ1ချိန်ဥပ္ပစာဆိုတာ1ချိန်အနုလုံဆိုတာ1ချိန်ခွတ္တရဘူးက1ချိန်မက်ဆိုတာက1ချိန်ဖို့ဖို့2ချိန်ဆိုတော့သော9ချိန်ဖြစ်သွားတယ်နော်သော9ချိန် အဲ့ဒါအစွမ်းထက်တဲ့စိတ်တွေပဲအဲ့ဒီအချိန်လေးမှကူးသွားတယ်နိဗ္ဗာန်ကူးတယ်ဆိုတာအဲ့ဒီအချိန်မှကူးတယ်အဲ့ဒီရှေ့ပိုင်းကတော့သင်္ခါရုပ္ပက္ခဉာဏ်နေဖြစ်တယ်သင်္ခါရုပ္ပက္ခဉာဏ်ရင်တန်လာပြီးတော့ခုနအနုဘောဓဉာဏ်တွေကပဋိဝေဒဉာဏ်နဲ့ဆက်ဆက်တော့မယ်ဆိုလို့ရှိရင်တော့အခုလိုနောက်ဆုံးအနေနဲ့သင်္ခါရတရားကိုအောင်ပြုတဲ့သောစိတ်တွေကိုပရိကံဥပ္ပစာအနုလုံခွတ
ော့ခွတရဘူးဆိုတဲ့တရားဟာဝိပဿနာလားလို့ဆိုတာဝိပဿနာမဟုတ်ဘူးမဲ့လားလို့ဆိုတာမဲ့လည်းမဟုတ်ဘူးတွက်ချာကပေါင်းကူလေးပေါင်းကူတရားလေးနဲ့ရေမြောင်းလေးကိုကြောလိုက်တယ်လို့ပဲသူကသူကနိဗ္ဗာန်ကိုအာရုံပြုထားတော့ message ရဲ့ဟိုအဝိဇ္ဇာနေရာမှာသူရှိတယ်ပေါ့နိဗ္ဗာန်ဆိုတဲ့အာရုံကိုယူပေးတာသူကယူပေးလိုက်တာ message ပေါ်ဖို့အတွက်ရှေ့ပြေးလေးပေါ့သူက message ပေါ်ဖို့အတွက်အချိန်လေးတစ်ခုဖန်တီးပေးလိုက်တယ်အဲ့ဒါနောက်က message ပေါ်လာတယ်အဲ့ဒီအချိန်မှာအာရုံนี่မတူတာလေးကိုသတိထားပရိကဝုဇာအနုလုံရဲ့အာယုံကသင်္ခါရခုတ္တရူကနိဗ္ဗာန်အာယုံနောက်ကဖြစ်လာတဲ့မက်တုဖို့ရောလည်းနိဗ္ဗာန်အာယုံနိဗ္ဗာန်ကိုအာပြုတဲ့ဇောက၄ဇောနော်ခုတ္တရူရဲ့မက်ဇောရဲ့ဖို့ဇောနှစ်ချိန်ရဲ့၄ခုကဟို၃ခုကသင်္ခါရကိုအာပြုတယ်ဒါနောက်ဆုံးအချိန်လေးမှာအဲ့လိုအာပြုတယ်အဲ့ဒီသင်္ခါရုပ္ပခဏ်ညာရင့်တန်လာတဲ့အခါကျတော့နိဗ္ဗာန်ဘက်ကိုမကြာခဏတော့တောတော်ပြီးရေဝဲတဲ့သဘောပေါ့နိဗ္ဗာန်ကိုမကူးနိုင်သေးဘူးဆိုရင်သူကဒီဘက်ကိုပြန်ပြန်သွားတယ်။ဘာနဲ့ဥပမာပေးထားတော့ဆိုရင်ရှေးခေတ်တုန်းကသင်္ဘောနဲ့ခီးသွားတဲ့လူတွေဟာဓိတာကာကဆိုတဲ့ကမ်းခြေငှက်ကိုခေါ်ဆောင်သွားကြတယ်သင်္ဘောပေါ်တင်သွားကြတယ်တော့ပင်လေတယ်ဆိုတာကံမဏိပါမဏိဘာမှမြင်ရတာမဟုတ်ဘူးမမြင်ရတဲ့အခါကျတော့ကံဏိပါရီမြေပြင်နေရှိသလားဆိုတာကိုသိဖို့ရအတွက်ငှက်ကိုလှော့ရတယ်သူတို့ကအဲ့ဒီငှက်ကပင်လေတယ်မှာလှက်ပတ်ပြန်ပြီးကံတွေ့လို့ရှင်သူကတစ်ခါလည်းပြန်သွားတယ်သူပဲသွားတယ်ဆိုတာကြည့်ပြီးအဲ့နောက်လိုက်ရတယ်အကယ်၍ကံမတွေ့ဘူးဆိုလို့ရှင်သူကဒီသင်္ဘောရွက်တိုင်ပဲပြန်လာပြီးတော့နားတယ်သူကအဲ့မှာပဲပြန်နားတယ်အဲ့ဒါလိုပဲသင်္ခါရုပ္ပခဏ်ညာလည်းပဲနိဗ္ဗာန်ကိုကြည့်တယ်နိဗ္ဗာန်ကိုတွေ့ရင်တော့တခါတည်းကူးသွားတာ
မတွေ့ဘူးဆိုရင်တော့ဒီဘက်ကိုပြန်လာတယ်အဲ့တော့နိဗ္ဗာန်ဆိုတာဘယ်လိုမြင်ရတာတော့ဆိုသင်္ခါရနာအပ္ပဝတိသင်္ခါရတရားတွေရဲ့မဖြစ်တဲ့အနေထားကိုဒါနိဗ္ဗာန်လို့ခေါ်တာပဲနော်အနိမိတံအပ္ပတံဝိသင်္ခါရနိရောဓံနိဗ္ဗာန်အာရဏအာရမဏံကုရုမာနံလို့ပြောတယ် သင်္ခါရအရင်နိမိတ်တည်းမရှိတော့ဘူးသင်္ခါရတွေဖြစ်မှုမရှိဘူးသင်္ခါရကင်းသွားတဲ့အနေအထားမျိုးနော်အဲသင်္ခါရအာယုံရဲ့ပျောက်ဆုံးသွားတာဝိသင်္ခါရသင်္ခါရကင်းသွားတဲ့အာယုံတစ်ခုအဲ့တော့နိဗ္ဗာန်ကိုမြင်နေဆိုတာသင်္ခါရမရှိတဲ့အနေနဲ့မြင်တယ်လို့ဒီလိုမှတ်ရအောင်ဒါမှနိဗ္ဗာန်ဟာတစ်ခုတည်းဖြစ်မှာပေါ့နော် အဲ့ဒီသင်္ခါရမရှိတော့တဲ့ကိုရှုနေတဲ့သင်္ခါရအဲ့ဒီအချိန်မှာပြတ်ထွက်သွားတယ်။သင်္ခါရတရားကိုရှုနေတာတော့အနိစ္စဒုက္ခအနတ္တနဲ့ရှုနေတယ်။အဲ့ဒီရှုနေတဲ့သင်္ခါရတရားဟာပျောက်သွားတယ်။ဒါကြောင့်မို့လို့တမ္မအဖြစ်အိမ့်ငိုက်သွားတဲ့လူကလည်းရှုမှတ်တာပျောက်သွားပြီဆိုရင်နိဗ္ဗာန်ထင်သေးတယ်။အဲ့ဒါမျိုးကလည်းရှိတတ်သေးတယ်။နော်။တကယ်ကိုလန်းလန်းဆန်းဆန်းနဲ့ပြီးပြင်းပြင်း
ဖြစ်ဘူးအဲ့တော့ပြီးပြင်းပြင်းလန်းလန်းဆန်းဆန်းနဲ့သင်္ခါရအာယုန်တွေမဖြစ်တော့တဲ့အနေအထားတစ်ခုတွေ့လိုက်တာသင်္ခါရနာအပ္ပတ္တိမတ္တမေဝနိဗ္ဗာန်ဘာဝေပိဆိုတာနိဗ္ဗာန်ဆိုတာသင်္ခါရတရားတို့ရဲ့မဖြစ်မှုတွေပဲဘာလို့ဆိုတော့တခြားလုံးဝိပဿနာတရားဆိုတာသင်္ခါရတွေပဲအာယုန်ပြုလာတာဟုတ် အဲ့ဒီစင်ရောက်လာလို့ရှိရင်ကုတ္တရဝစင်ရောက်လာအဲ့ဒီခါရပြောက်ထွက်သွားတယ်ရှုနေတဲ့သင်္ခါရပြောက်ထွက်သွားတယ်အဲ့တော့ကျတော့သင်္ခါရနာအပ္ပတ္တိသင်္ခါရတရားတို့ရဲ့မရှိမှုတော့ပြောမယ်ဆိုလို့ရှိရင်သစ္စာလေးပါးကိုပြောတဲ့အခါမှာလည်းပဲအဲ့တိုင်ပြောတာပဲဥပိ္ပန္နာအပ္ပတ္တိနိရောဓောဆိုဥပိ္ပန္နာအပ္ပတ္တိဆိုတာဒုက္ခသစ္စာနဲ့သဗ္ဗုရိယသစ္စာမဖြစ်တာကိုပြောတာ အဲ့လိုပဲသင်္ခါရနာအပ္ပတ္တိပဲသင်္ခါရတို့ရဲ့မဖြစ်တာနိဗ္ဗာန်ပဲလို့ဆိုလို့တယ်တရားကျင့်လို့တွေ့လာတယ်သင်္ခါရတို့ရဲ့မဖြစ်တဲ့အရာဟုတ်တာနိဗ္ဗာန်လို့ခေါ်လိုက်တာပဲအဲ့လိုဆိုလို့ရပေါ့နော်အဲ့တော့သောတပန်တွေ့တာလဲသင်္ခါရနာအပ္ပတ္တိပဲ တဂရဂန်ဒီတွေးတဲ့ဟာအနာဂံတွေးတာယဟနာတွေးတာလဲသင်္ခါရနာအပ္ပတ္တိပဲဖြစ်မယ်။ဓမ္မဒီနိဗ္ဗာန်စာတခုတည်းပဲလေ။အဲ့ဒီသင်္ခါရမရှိတဲ့အရာလေးကိုတွေးလိုက်တာနဲ့သောတပတ္တိမက်ကတော့အဲ့ဒီနိဗ္ဗာန်လေးကိုအာယုန်ပြုလိုက်ပြီးသူကထဲထင်းတဲ့ဝိသေကိစ္စကိုရှင်းပြလိုက်တာ။လေးစားများလို့ပဲသူကမကောင်းတဲ့ဟာဒီနှစ်ခုသောတပတ္တိမက်နဲ့တွေးလိုက်တဲ့ သင်္ခါရတို့ရဲ့မဖြစ်မှုဆိုတဲ့နိဗ္ဗာန်ကအဲ့ဒါကိုအောင်ပြုလိုက်တာနဲ့တဏှာကပါလာတဲ့ဒိဋ္ဌိနဲ့ဝိသေကိစ္စနှစ်ခုလောင်ကျွမ်းသွားတယ်နောက်တစ်ခါတဂရကဖြစ်ဖို့အထုတ်တဲ့ဝိပဿနာဉာဏ်နဲ့ကြတော့အခုလိုပဲသင်္ခါရတွေမဖြစ်တဲ့အနေထားကိုတွေးလိုက်တဲ့အခါမှာလောဘဒေါသမောဟတွေညော့နှဲသွားတဲ့အနေထားတစ်ခုဖြစ်စေတယ်အနာဂါမိမက်နဲ့ နာဂမိမက်ကိုရဖို့ဝိပဿနာတရားအထုတ်တဲ့အခါမှာလည်းပဲအခုလိုပဲသင်္ခါရဥပ္ပခဏ်ဉာဏ်ဖြစ်လာတယ်ဖြစ်လာပြီးတဲ့နောက်မှာသင်္ခါရတွေရဲ့ချုပ်ငြိမ်းသွားတဲ့အနေထားမျိုးတွေးလိုက်လို့ရှိရင်ကာမရာဂနဲ့ပြဘာရာကိုလောင်ကျွမ်းပစ်စေလိုက်တယ်အနာဂမိဖြစ်လာတယ်အနာဂမိမက်ပေါ်လာတယ်နောက်ယဟနာရတ္တမက်ပေါ်ဖို့ရအတွက်လည်းခုတိုင်းပဲဝိပဿနာရှုတယ်ရှုရင်အနေပြီးတော့သင်္ခါရ
ဒီကိစ္စကိုသင်္ခါရတွေမဖြစ်တဲ့အခြေအနေကိုမြင်လိုက်တာနဲ့တပြိုင်နက်မာနာရောဥဒိစ္စရူပရာဂအရူပရာဂမာနာဥဒိစ္စဝိစ္စဆိုတဲ့ဉာဏ်နဲ့ကိလေသာတွေကိုကုန်လောင်လိုက်တယ်အဲ့နောက်တော့ဗာကိလေသာမှာလောင်စရာမရှိတော့ကုန်သွားပြီလေးကဖေရှားတယ်မက်တည်နေဖေရှားအဲ့ဒီမက်တည်ဟာနိဗ္ဗာန်ကိုအောင်ပြုတာအဲ့ဒီနိဗ္ဗာန်ဆိုတာသင်္ခါရတရားတို့ရဲ့မဖြစ်တဲ့နိဗ္ဗာန်
ไอ้นิพพานก็อ้อมอยู่นิพพานก็อ้อมอยู่ไล่มาถ้าสาบีตบอย่าเปาะปะล่ะเนาะพ่อพี่รู้ยาล่ะสุเปยออกมาเนาะสาบีตบอย่าเปาะปะล่ะไอ้นี่หลุลุบพี่รู้นิพพานสออ้อมอยู่ล่ะอาลุตุฎะเมยญาณเนี่ยจะเปาะอ่ะล่ะไอ้นี่ปုံစံเนี่ยသင်္ခါရတို့ရဲ့မဖြစ်မှုနိဗ္ဗာန်ကိုအောင်ပြုလိုက်တာနဲ့ကိလေသာတွေဟာအဆင့်ဆင့်လောင်းလောင်သွားတယ်။အဲ့ဒီမဲ့ဟာတစ်ခါပဲဖြစ်တယ်တပွားမှာတစ်ခါပဲဖြစ်တယ်သောတပတ္တိမဲ့ဆိုတာတပွားမှာတစ်ခါပဲဖြစ်မယ်။တဂရဂါမိမဲ့ကလည်းတပွားမှာတစ်ခါပဲဖြစ်မယ်။အနာဂါမိမဲ့ကလည်းတပွားမှာတစ်ခါပဲဖြစ်မယ်နှစ်ခါမဖြစ်ဘူး။အရတ္တမဲ့ဆိုတာလည်းတပွားမှာတစ်ခါပဲဖြစ်တယ်။အဲ့ဒီမဲ့တွေကလေးစားရောင်းကြည့်လို့ပဲကိလေသာတွေကိုဆင်းလိုက်ဆင်းလိုက်ဆင်းလိုက်ဖြစ်စီသွားတာနောက်ထပ်ထပ်ဖြစ်တာဖိုးတွေပဲဖြစ်တော့တယ်မက်ဆိုတာတစ်ခါပဲဖြစ်တယ်နော်မက်ဆိုတာကိလေသာပယ်တဲ့အစင်ပဲခုနကဘယ်ချိန်ပယ်လိုက်တာတော့ဆိုလို့ရှိရင်ကုတရပူတို့ဝောရဏတို့ကနေပြီးတော့ point down လုပ်လိုက်တဲ့အခါနိဗ္ဗာန်ကိုပြလိုက်လို့နိဗ္ဗာန်ကိုမြင်လိုက်တာနဲ့တပြိုင်နက်ပဲတော့လေးစားနဲ့လို့လေးစားနဲ့ပြစ်တယ်လို့ပါပဲလေးစားနဲ့ point ကိုချိန်ထားပြီးရောက်လိုက်တာနဲ့ short ဆိုပြီးသွားအဲ့ဒါပဲအဲ့လိုသာမှတ်ထားပြီတော့လွယ်အောင်မှတ်ထားပြီ။နော်။ချိန်သားကဲလိုက်ပြီဆိုရင် तू ကပြစ်လိုက်ပြီ။ပြစ်လိုက်လောင်သွားပြီပြီးပြီနောက်ထပ်ပြန်လောင်စရာမရှိတော့။အဲ့တော့သောတပတ္တိမကဒါပေမဲ့ तू ကဘယ်ချိန်မှပြစ်တာတော့ချိန်သားကဘယ်ချိန်မှ point out လုပ်တာတော့ဆိုရင်အဲ့ဒီခုနခုတ္တရပုတို့ဝေါရဏတို့အစင်မှာ point out လုပ်တာ तू ကအဲ့ဒါ point out လုပ်ပေးတာပဲ။အဲ့ဒီချိန်မှသင်္ခါရဏအပ္ပတိဆိုနိဗ္ဗာန်နဲ့မြင်လိုက်တာနဲ့တပြိုင်တည်းတတိဝိသေကိစ္စပြုတ်ကာမရာဂပြဝရပြုတ်ဇန်နေကိရိတာတွေပြုတ်အဲ့ဒါလို့သွားတာအဲ့တော့နိဗ္ဗာန်ဆိုတာအခုလို့သွားရတာဖြစ်ပါတယ်တန်တရားထဲမှာဆိုရင်တော့ဆင်းရဲဒုက္ခတွေမျိုးစုံကြုံတာဖြစ်လို့နိဗ္ဗာန်ရောက်ရင်တော့ဒီဆင်းရဲဒုက္ခတွေအကုန်လုံးချုပ်ငြိမ့်တယ်ဒါဗုဒ္ဓဟောကြားတဲ့ဝိပဿနာတရားနဲ့နိဗ္ဗာန်တရားပဲတန်တရားနဲ့နိဗ္ဗာန်အကြောင်းပဲဖြစ်ပါတယ်တရားချက်ကင်သူတော်စင်ပြိဋ္ဌပေါင်းတို့ဘုရားဟောကြားတော်မူတဲ့နိဗ္ဗာန်ဆိုတာဟာအလွယ်တကူနဲ့ရတဲ့အရာတော့မဟုတ်ဘူးခုလိုဝိပဿနာဉာဏ်ဆင်းစင်းနဲ့စနစ်တကျလှုပ်ထုံးလှုပ်နှီးနဲ့အတိအကျဖော်ပြထားတဲ့အရာလားဖြစ်လို့မိမိတို့ကိုယ်တိုင်စူးစမ်းကြည့်လို့အောင်မြင်သူလည်းရှိနိုင်တယ်မအောင်မြင်တဲ့သူလည်းရှိနိုင်တယ်သို့သောစူးစမ်းကြည့်ခြင်းအားဖြင့်ဒီဘဝမှာမရရင်နောက်ဘဝမှာရမယ်နောက်ဒုတိယဘဝမှာမရသေးရင်တတိယဘဝမှာရမယ်တတိယဘဝမှာမရသေးရင်နောက်တဘဝမှာရမယ်တို့ဆိုတယ်သာဘေထဲမှာဆိုထားတာပါရှိတော့ဆိုရင်သေကဏီခုလိုဝိပဿနာတရားကိုအားထုတ်ရင်တဲ့သေကဏီကြရင်အစွမ်းကုန်အားထုတ်တာဖြစ်သည့်အတွက်ကြောင့်သေကဏီရနိုင်တယ်ဟုတ်ပြီသေကဏီလည်းမရလိုက်ဘူးဆိုလို့ရှိရင်တော့ဒုတိယဘဝမှာနတ်ဘဝရောက်လို့ရှိရင်ရနိုင်တယ်။အဲဒါမှမရဘူးဆိုလို့ရှိရင်ပါရမီကလည်းရှိထားတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တဲ့ဖယားမပွင့်တဲ့အချိန်မှာပြိစိကဘုရားဘဝနဲ့ရနိုင်တယ်။အကယ်၍ပြိစိကဘုရားပါရမီဖြည့်ထားတာမဟုတ်ဘူးဆိုလို့ရှိရင်ဒီသာသနာရှိနေတဲ့အချိန်မှာနတ်ဘဝပြမဘဝတွေမှာရနိုင်တယ်။တော်မဟုတ်ရင်နောက်ဖရမှာရနိုင်တယ်လို့သူတို့ဆိုပါတယ်။ဒါကြောင့်အရှော့စရာတော့ရှိပါဘူး။တန်တရားကထွက်ချင်ရင်တော့ထွက်ပေါက်ကြည့်ရအခုတိုင်းပဲရှိတယ်ဆိုတာကိုယ်စီကိုယ်စီမှတ်သားပြီးတော့တန်တရားနဲ့နိဗ္ဗာန်အကြောင်းကိုခံမှန်းသိနိုင်လောက်အောင်ဝိသုဒ္ဓိမဂ်ကိုခြေခံပြီးတော့ဟောကြားတာဖြစ်လို့မိမိတို့ကိုယ်တိုင်ဆက်လက်ပြီးလေ့လာအထောက်ချင်းဖြင့်ပုံမရှင်းလက်လွယ်ကူအောင်ကျိုးစားအားထုတ်နိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုရှေးစက်ချာရအရှင်ဖေယအရှင်ဖေယဖေယတပည့်တော်တို့သည်ဖေယတပည့်တော်တို့သည်
Dhamma Adinyam Dhamma Adinyam Yashima Dalin Yashima Dalin Nibbana Chandago Nibbana Chandago Yamma Pyu Nai Ba Do Jang Yamma Pyu Nai Ba Do Jang Dhamma Adinyam Dhamma Adinyam Yashi Deyam Yashi Deyam Sitan Yaleye Sitan Yaleye Dhamma Devin Dhamma Devin Sinyin Jinpa Sinyin Jinpa Yu Lu Jayui Yu Lu Jayui Amada Dana Amada Dana Dhamma Dana Dhamma Dana Daya Alurogo Daya Alurogo Vilu Java Goyi Vilu Java Goyi Daya Romyako Daya Romyako Yudhili Myaswa Yudhili Myaswa Mamadada Mamadada Ayum Thaliye Ayum Thaliye Daya Java Goyi Daya Java Goyi Daya Romyako Daya Romyako Tadava Votu Tadava Votu Sudurupshin Sudhoja Bhagoyi Yane Yaku Ato Pyulo Jayato Ikaamu Ikudo Sudhuti Neban Chandayi Jang Thaupan Shibha Zedari Ikaamu Ikaamu Apo Vagago Amiyapha Amiyapha Apo-apha Apo-apha Shayatma-ma-savi Shayatma-ma-savi Kvadu-kvada Kvadu-kvada Lunabhyamma Lunabhyamma Tandava-mya-do-a Tandava-mya-do-a Mya-mya Mya-mya Vinga-bha-go-yi Vinga-bha-go-yi Kudu-amya Kudu-amya Kudu-yaja-gong-dip-shive Kudu-yaja-gong-dip-shive Usainapya, Chandaja di, Chandaja di, Pijava de Gondari, Pijava de Gondari, Alo, Tajanya, Amya, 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 Yuro, Ujava Guru, Tadu, Alo, Tajanya, Amya. Amya, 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 Yudha Guru, Tadu, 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 Alo, Tadu, Tadu, Amya, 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 Yudha Guru,